အားလုံးပဲမင်္ဂလာပါရှင်မိုက်စတာမြန်မာရဲ့ကြီးစုသူတွေအထဲမှာခွေးချစ်တဲ့သူတွေရှိလားမသိဘူးเนาะဒီတစ်ခါမှာတော့အချစ်တော်ခွေးလေးတွေအကြောင်းကိုပို့ပြီးတော့နားလည်ဖို့အတွက်သူတို့ရဲ့အပြုမူကနေတစ်ဆင့်သိနိုင်မဲ့အချက်လေးတွေကိုမျှဝေပေးချင်ပါတယ်ဒါကတော့သူတို့အရန်ပြင်းပြီးတော့ပျော်စရာတစ်ခုခုကိုရှာဖွေနေရပါเนาะနောက်ထပ်အထိပ္ပယ်ကတော့ဒီအမီးလေးတွေမှာပိုးကောင်လေးတွေရှိလို့ရားနေရလဲဖြစ်နိုင်ပါတယ်ဒါမှမဟုတ်လို့ရှိရင်လည်းစိတ်မတည်ငြိမ်တဲ့အခါမျိုးစိုးရိမ်စိတ်ဖြစ်တဲ့အခါမျိုးမှာဆိုလို့ရှိရင်လည်းအခုလိုမျိုးသူတို့ရဲ့အမီးလေးတွေကိုလိုက်ဖက်လေးရှိကြပါတယ်ခွေးကလေးတွေကကိုယ့်ရဲ့ခြေထောက်နဲ့မျက်နှာကိုမကြာခဏနမ်းလေးရှိကြပါတယ်ဒါကတော့သူတို့ရဲ့သခင်ကိုအရင်ချစ်တဲ့အကြောင်းလေးစားတဲ့အကြောင်းကိုပြနေတာပါကိုရဲ့ခွေးကလေးအခုလိုမျိုးခေါင်းလေးတစ်ဖက်ဆောင်းပြီးတော့ကိုကိုနားမလဲသလိုကြည့်နေတာမျိုးကြုံမှုကြမယ်ထင်ပါတယ်။ဒါကတော့ကိုပြောတဲ့အရာကိုဒါမှမဟုတ်ကိုလုပ်နေတဲ့အရာကိုသူတို့ကပူပြီးတော့နားလဲဖို့အတွက်ကြိုးစားနေတာဖြစ်ပါတယ်။အခုလိုမျိုးစိတ်လှုပ်ရှားနေတာကသူ့ရဲ့သခင်ဖြစ်သူကိုဘောလုံးဖမ်းပြီးပြီးတော့လက်ဆောင်သဘောမျိုးအနေနဲ့ပြန်ပေးတာ။သူကိုဝမ်းသာပျော်ရွှင်စေတဲ့အခါမျိုးမှာအခုလိုမျိုးစိတ်လှုပ်ရှားစွာနဲ့ဖော်ပြလေးရှိကြပါတယ်နော်။ကဲဒါကတော့တည့်ရအချက်တော်ခွေးလေးတွေကိုပို့ပြီးတော့နားလည်စေဖို့အတွက်အချက်လေးတချို့ကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်အခါခွေးတည့်လို့ရှင်လည်းတခြားအချက်လေးတွေကိုဆက်ပြီးတော့ဖော်ပြပေးသွားပါဦးမယ်။မိုင်စတာမြန်မာကိုကြီးစုနေကြသူတွေရဲ့ခွေးလေးတွေမှာရောဘယ်လိုမျိုးချစ်စရာကောင်းတဲ့အပြုမူလေးတွေရှိလဲဆိုတာကိုမျှဝေပေးခဲ့ပါအောင်။နောက်ဆက်စပ်တွေမှာပြန်တွေ့ပါမယ်။ကျေးဇူးတင်ပါတယ်ရှင်။